You are my sunshine, my only sunshine. You make me happy with ways of course. You never know, dears, how much I love you. Please don't take my sunshine away. You nghe là tốt nghe khỏe rồi, tụi mình tới trên tốc độ bài học số này nè. Nhớ mà ở cả đi bọn nó biết rồi, ở khu khi bỏ ở cả lý gì rồi, ở cầu bọn nó quay bài này này lúc này mà ấy xịt. Tụi mình ở quán nào bao lâu? Chứ bây giờ nhiều rồi mà xịt à? Mình xịt. Tiêu phong nào vô bây giờ ở đây nè, tới trên hồ là tên mình ạ. อุ้งซ้ายสีตรงข้างเนี่ยตะมีตุ๊ดๆเนี่ยนี่จุ๊บสองตัวมาว่ะใช่ตะมีอ่ะแม่เมย์อ่ะซ้อมว่ะอีกป่ะเนาะอุ้งซ้ายสีตรงข้างอ่ะตะมีอภิป่ะเนาะพี่ๆเนี่ยแหละเนี่ยมาอเมย์อ่ะซ้อมว่ะแล้วเนี่ยดราม่านี่ป่ะนะตะมีอ่ะတော့อเมย์อ่ะ2รอบนบอเอลาเยပြီးတော့เมย์ပဲကြီးရယ်อภิอ่ะจ้ะတော့นักขัดป่ะเนาะโอเคป่ะดีทีมมาส่วนอีกอ่ะ2รอบก็ลูกโกเสร็จเลยเตี้ยงสามมาป่ะเลยทีนี้ป่ะดิดราม่าอ๋อตะมีเล่นดราม่าเลยเว้ยอเมียตีไว้อีซอวะเนาะมะม่าซูบี้ตะเซนมะม่าซูบี้ตะเซนอ๋ออเมียตอเทมยอวะเนาะมะม่าซูบี้ตะเซนลาเนี่ยเปียวเนี่ยเว้ยไอ้โลไตรเจอร์เนี่ยนี่เปียวซ่าตะมีอาชีพมาจ้ะเปียวชินเจ๊มาอีกะบาโหพี่รอจอญญาโหชุยไซจอญญาโหตะชู่จอญญาเหมียซอวะเนาะพี่รอสกาเหมียซอเลยเตี้ยวซองคู่บ่ายชินฮะตะมีอ่ะตะจังก้าดิตะจังตู้อยู่นมุจอญาโหเลยย้ายผู้เลยปะนะอะမျိုးยุชื่ออ่ะတော့မဟုတ်ရှင်ตะมีพี่พี่อ่ะ Facebook ต้องนี่เองปะเนาะอะมาเตี้ยวซองตินเนี่ยตะคู่มาอเกมี Flim Production ปะเนาะไอ้กะนี่ပြီးတော့เสียไดเรคเตอร์จุบปูตาโหปะเนาะพี่พี่อ่ะโฟนเซตไล่ดาเอ๊ะโหဒီมาตะมีเล่ชื่ออ่ะปะเนาะลาเอลุยามล่ะสอยโฟนเซตไล่တော့อันนี้ตะมีอ่ะแลตัดฉินเนี่ยปะเนาะงี้ๆเนี่ยต้องนี่ควยเนี่ยตะมีตะชินตะบ่อป่ายอ๋องซูนายเนี่ยเออตะมีอ่ะอ่ะเนี่ยตัดฉินโลဆိုပြီးတော့ตั้วไอ้ไล่တယ်ဗောไอ้กันนี่ซะပြီးတော့လုတ်ဖြစ်သွားဟုတ်လားဟုတ်ตะมีอ่ะတော့ဝေဒနာပါလို့ပေါ့เนาะตะมีอ่ะဝေဒနာပါလို့ညဖြစ်ရမျိုးရောမရှိတာမရှိဘူးဝါဒနာပါလာဆိုတော့တရှင်းဆိုတာကိုဟိုအားတန်လားဒါပေမဲ့တရုတ်ဆောင်တာကိုဟိုအားတန်လားဒီလေးပြပြပေးပါအာတရုတ်ဆောင်တာဝူပြီးအားတန်တယ်တချင်းဟိုတာတိတ်မရဟုတ်သမီးရောဟာသမီးရအကုန်လုံးအကရောအကဆိုမြမအကဆိုသမီးအခြေခံအစပြီးတော့ဗောနော်လက်စစ်တီချူတာကြီးမြမအကကြီးဗောနော်ပြီးတော့အခုခစ်ပေါ်အကလေးကြီးရောအကုန်ဗောနော်ပိုင်ပိုင်နေနေလုံနေပါအရှင်ဒီကဘာကြီးနဲ့မကလေးလေးကိုချက်ဆုံးမှာတဲလေးနှလုံးလေးရဲ့သမီးအဲ့အားလေးကိုအကြိုက်ဆုံးဟာအဲတဝက်လာပဲသမီးကဂီတာနဲ့ပေါ့နော်တစ်ချက်ဆိုကြည့်ရမီအင်္ဂလိပ်တစ်ချင်းတစ်ပုတ်ရှိအဲ့ဂီတာတီးပြီးဆိုတတ်တယ်အင်္ဂလိပ်တစ်ချင်းကဘာတစ်ချင်းလဲဆိုပြပေးပါလား sunshine လေးကြီးဟာ sunshine you are my sunshine my only sunshine you make me happyWith ways of course, you never know, dears, how much I love you. Please don't take my sunshine away. What do you mean? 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 What ပြောပြမယ်အဲမြမရိုးရောက်ဆိုတာဒီလိုမျိုးဖြစ်တာပေါ့မြမအကတမီးကတော့ဟိုအွန်လိုင်းကနေပဲကြည့်ရပါတော့เนาะအဲ YouTube တွေကနေရှာပြီးတော့မခိုင်မာလွင်လို့သူတို့ကြည့်ပြီးတော့ခိုင်မာလွင်တို့တခြားဘသူတွေကိုတည်တည်လို့မခိုင်မာလွင်တော်တော်များများကြည့်ဖြစ်တယ်မခိုင်မာလွင်အရန်လာအဲ့လိုမျိုးမြန်မာဝတ်ဆောင်အပြည့်တွေဝတ်ပြီးတော့ကားချင်လားတမီးကားချင်တယ်မြန်မာဝတ်ဆောင်ချုပ်ခိုင်းချုပ်ခိုင်းတမီးကရောအကရေဝါဒနာမှာမှန်တယောက်ဆောင်လာတခုပဲတမီးကဟုတ်နော်တမီးအမှုပညာနဲ့ပတ်သက်ပြီးတော့တယောက်ဆောင်တာပဲရွေးချယ်မယ်အရှင်းနေအကတွေကတော့အញ្ញံလေးပေါ့ဟုတ်ဟုတ်အញ្ញံလေးပေါ့ဂျင်းပြေလေးအဲ့လိုဆူလိုက်မယ်ကားလိုက်မယ်အဲ့တော့ဟုတ်ဒီကားထဲမှာဘောနော်အဲတမီးမှာပညာရရှိရဲ့ဝမ်းစာရရှိရဲ့ဟာအကုန်လုံးတမီးထည့်ပြီးတော့ဘောနော်စူးစမ်းထားပါရှင်တမီးဒီကားလေးကိုအားပေးကြပါအောင်ရှင်
တမီးဒီကားကိုဘာလို့ပါသွားလဲဆိုတော့တမီးကကက်စတင်ခေါ်တာပေါ့နော်ဥစိန်ပဲကြော်ကတမီးကိုတတိတရနဲ့ကက်စတင်လေးခေါ်ပြီးတော့တမီးကအမှကက်စတင်လေးသွားလိုက်တော့တီချာလေးစူးစမ်းပြီးတော့လုပ်လိုက်ရရသွားရရှင်ရသွားလဲတမီးအရန်ပြော်သွားရရှင်ဒီကားလေးမှလည်းတမီးအများကြီးစူးစမ်းထားပါရရှင်အားပေးကြပါအောင်ရှင်လို့ပြောချင်ပါရရှင်တမီးဒီကားရဲ့မှာဥစိန်ပဲကြော်ကတမီးကိုကက်စတင်ရွေးတယ်ပေါ့နော်เออดิอู้เฟมเบจอนเนี่ยอู้เฟมเบจอนเนี่ยโหอู้ไดรเจอร์ไดรเจอร์โหแล้วเจี๊ยวย้ายขึ้นมาเลยป่ะเนาะดีกานี่ถั่วล่ะรู้สิแล้วตะมี้โหอาเปบุเพิกก็ไปสิเจซุป่ะฮะเจซุมาสิ